mingla ba chuno name ya soe pye win lo kho ba de chuno btc 1 dong a win pyan kae ba de winner le phit kae ba de aku btc 2 o win pyan ni de win pyan ya de chaung yin ya lo chuno btc 1 dong a result dei kaung kae ba de da ba mae c le chan dei ya bo no di fat mass to fat percentage to ne ne cha jin dei de aku goal le tat mat tha de ai goal le o thi bo atwet cha daw le di dai lou ni lo shin taip pi lo pressure ma shi daw challenge dei shi wa daw ma di goal o ya aw တို့တို့တိုက်တိုက်နဲ့လောက်သွားနိုင်မယ်လို့ယုံကြည်လို့ဝင်ပြိုင်တာဖြစ်ပါတယ်။ဝင်တယ်လည်းဖြစ်ချင်ပါတယ်။ဒါပေမဲ့အဓိကတော့ဒီကိုတတ်မှတ်တဲ့ဂိုးလေးကိုထိသွားရဆိုလို့ရှင်တော့ကျွန်တော်ကျေနပ်ပါတယ်။အဲ့ဒီမှာရေးကြီးတာတစ်ခုကတော့ရှိပါသေးတယ်။ကျွန်တော်ရဲ့ trainer နဲ့မိတ်ဆက်ပြရစေ။ဒါကျွန်တော်ရဲ့ personal trainer ကိုဟင်းခတ်အောင်ပါ။ဟုတ်ပါပြီ။ကျွန်တော် personal trainer ဟင်းခတ်အောင်ပါ။ဒါမှမဟုတ်ဒီတိုင်းကိုဆွဲက BC1 မှာတော့ကိုနာဖြစ်ခဲ့ပါတယ်။ဘု BC2 မှာလည်းသူကတော့တန်းနဲ့ပါတယ်ဆိုတော့ကျွန်တော်အနေနဲ့အရမ်းပဲဝမ်းသာပါတယ်။โอเคสกาวเนี่ยยายบอกก่อนเลยซะได้จ้ะโอเคဟုတ်ကဲ့ကျွန်တော်ပြောပါ။ဟုတ်ကဲ့အဲ့တော့ကျွန်တော်လည်းရောက်ပြီနော်ကွနော်။အဲ့တော့ကျွန်တော်ဟောင်းဆင်းကလိုက်မယ်နော်ကွနော်။ဒီ mission လေးပေါ့တပတ်1လောက်ဝါထတော့အစီအစဉ်တွေအများကြီးပိုလာတယ်။ပိုပြီးတော့ option တွေပိုပြီးတော့များလာတယ်ဗော။ဒီ client တွေ agent တွေတော့လည်းပိုပြီးတော့စိတ်ဝင်စားစရာတွေပိုပါလာတယ်။နောက်တစ်ခါကျတော့ပိုပြီးတော့ client တွေပိုပြီးတော့တွန်းအားဖြစ်စေတယ်။လူတွေကလည်းပိုများလာတယ်။ trainer တွေကလည်းပိုပြီးတော့တွန်းအားပိုရှိလာတယ်။နောက်တစ်ခါကျတော့ဒီ mission လေးပေါ့တပတ်နဲ့ထပ်ပြီးတော့လူတွေကိုထပ်ပြီးတော့အဓိကဘောလေးပေါ်တစ်ခုရအောင်ထပ်ထုတ်ပေးနိုင်မလို့ထပ်ပြီးတော့ပို့ပြီးတော့ရုံချည်တယ်ကျွန်တော်ကလည်းလဲဝင်းနာဖြစ်အောင်ဟိုနောက်ပိုင်းတွေကိုသေချာ focus လုပ်ပြီးတော့ပြန် train မယ်အဓိကအစားတော့ကိုမီ plan ကို training program ပြီးတော့ကျွန်တော်ကိုယ်တိုင်ကို inline artist ကိုစနစ်ကျပေါ့မှာဆိုတော့ကိုယ်ကိုယ်လည်းယုံကြည်မှုရှိတယ်ကို agent တွေတော်လည်းယုံကြည်မှုကိုရှိတယ်ကျွန်တော် wine intensifying campaign ကတကယ်ကိုကောင်းမွန်တဲ့ event တစ်ခုပေါ့ media တစ်ခုပေါ့နောက်ပိုင်းတွေလည်းပို့ပြီးတော့ဒီ training နဲ့ပတ်သက်တာတွေရောဒီပေါ့ကျန်းမာရေးနဲ့ပတ်သက်တဲ့အလေးထားလေးပို့ပြီးရော training program လေးလတ်လာရင်ဒီမှာရှိတဲ့ event တွေလည်းပို့ပြီးပါဝင်လာမှာဆိုတော့အကုန်လုံးလည်းဝင် train တင်တယ်အကုန်လုံးလည်းပါဝင်ဝင် train ဖို့လည်းခိတ်ခေါ်ပါတယ်လို့ပြောချင်ပါတယ် okay monitor 1 time 6 ကရှုပ်ဆန်းထုတ်2 okay မလောနဲ့3 4 okay 1 time monitor 2 time တော့တန်းနဲ့ပါပါအတွက်ကိုယ့်ကိုပြောပါအဓိက trainer ပေါ့နော်ဒီ affinity trainer ရောအစားအသောက်တွေကြီးဆိုင်ပေးရတာပါအဓိကလို့ထင်တယ်ခင်ဗျာပြန်ဝင်လို့တော့ကောင်းပါတယ်ပါပြီးတော့လူတွေအောင်ကျန်းမာရေးနဲ့ပတ်သက်ပြီးတော့ပြန်ဝင်မှဝင်ပြပြိုင်နေတဲ့လူခင်ဗျာအဲ့ဒါအားလုံးလည်းဝင်ပြိုင်ဖို့အတွက်ဖိတ်ပါပါ